အင်းကြီးရောင်ပြပွားကုန်အကူလုံးလဲပဇွန်ကင်နဲ့နေရောမီးသွေးနဲ့နေရောစုံညာအရင်ဝိုင်းအေးစီရှော်ပါအောင်အားလုံးမင်္ဂလာပါဆမ်းမဲ့စီစဉ်ကြိုဆိုပါခင်ဗျာအမင်းဒီနေ့ပဇွန်ကင်ပါဘောနော်ရေချိုးပဇွန်နေလို့လို့လို့ကင်အုံโอ้ปะซงกินนั่นเนี่ยมุ้ยเนี่ยบ้านเราหมุ้ยเลยสอไอ้นี่เราปะซงนี่ปะซงกินนั่นเลยมุ้ยนะช่าไปครับเนี่ยแล้วมัวยอแล้วเหมือนดีน้าเลยช่วยเลยอ่ะเนาะแล้วจอมปิดแต่นี่เนาะอิงช่วยมาอันนี้มาอี้ซงอกช่วยมาใช่มั้ยขวาพี่ช่วยมาสาจาบังเนี่ยอิงจุยไปจุยพี่ตาอิงอุ้มจาเราอิงซาเราอืมฟองปูด้วยพี่ซวยมากองปูด้วยสาวเลยยังกองเนาะงาก็တော့ဟိုပြီးတော့มา AC ထိုင်စားတော့အင်းကြီးရောင်ပြပွားကောတကူလုံးလဲပဇွန်กินแน่နေရောမီးသွေးแน่နေရောစုံညာအရင်ဝင် AC ရှော်အောင်အင်းပြန်ရောက်ပြီဆိုတော့ဝိတီရှော်အောင်အကင်းနဲ့နာတော်တော်နာအဲ့တော့မင်းတို့အင်းကြီးထည့်လိုက်မယ်ဒါမင်းမင်းရှော်နေကြဖူဂျီတွင်းဝင်အမွှေးစီစက်ပြရေပေါ့နော်အဲ့တော့အမွှေးစီတက်တဲ့ကြမ်းလို့သူအမွှေးစီပါပါပြီးသားဆိုတော့အခုမင်းမင်းကဖွင့်လိုက်ပြီဆိုတော့လည်းအနံ့မွှေးပြီးထွက်လာတယ်။ဟုတ်ကဲ့နော်ဆက်စင်ကအဲ့တော့ shopping wise ဆိုတော့လေအင်းကြီးကလေမွှေးနေသူဒီ Fuji အမွှေးစီစက်ပြရေပေါ့နော်သူဒီအမွှေးစီပါတဲ့အတွက်အမွှေးစီတက်တဲ့ကြမ်းလို့ဆိုတော့သူကအဲ့အင်းကြီး shopping 10ရက်15ရက်လောက်ထိရသူအနံ့မွှေးပြီးကြံနေတယ်ဆောင်မီနိုနောက်ဗီဒီယိုကြမှာပြန်တွေ့မယ်အားလုံးပဲတဒါ